Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 26ရက်မနက်ခင်းသတင်းအစုံကိုကျွန်တော်ပြပြပေးပါမယ်ခင်ဗျာသတင်းတွေကတော့ခင်ဗျားတို့ကကျွန်တော်တို့ကြော်ဆိုးကြော်မျိုးမင်းလောက်တောင်အယုံကြည်မရှိဘူးတန်ဖိုးမထားဘူးဆိုတဲ့သဘောတရားသွားသက်ရောက်တယ်ပေါ့ဗျာအထူးသဖြင့်ပြောချင်တာကျွန်တော်တို့ကထောက်ဖို့နေရာ Social Media မှာအဓိကကျွန်တော်တို့ Fight ဖို့ဝင်ရတယ်နော် PDF တွေဒီမှာ Fight ဖို့ဝင်ရတယ်အဲ့ဒီအချိန်မှာ PNUG အစိုးရကိုလည်းမဆဲနဲ့ကျွန်တော်က NUG အစိုးရကိုမယုံကြည်လို့ကျွန်တော်ကဒီကာကွယ်ရေးဝန်ကြီးဌာနနဲ့တုတ်ထွက်ခဲ့တာမဟုတ်ပါဘူး။ဟုတ်ပါဘူး။ငါကြီးမှာခင်တော့ဆိုအတိုက်ခံနေပြောရတယ်။မင်းတို့လည်းတိုက်ယူပေါ့လေ။ငါတို့တိုက်ယူတယ်။မင်းတို့ပြတ်တိုက်ယူတယ်။ဒီနောက်ပိုင်းဖွဲ့ရပြောရကြားတယ်။ဘယ်လောက်ထိတက်ကိုချိမှစိန်ခေါ်ပိုက်တယ်။နောက်လည်းနိုင်ငံတော်ကြီးကိန်းသားနေတယ်။နားလည်းသဘောပေါက်ဖြစ်နေပါလားနော်။နားလည်းသဘောပေါက်။နေသားဆောင်ရဲတပ်ဖွဲ့များဒီကနေ့နာချသမှုများနေပြီ။ဒီလိုမျိုးလုပ်လာတာကျွန်တော်တို့ကျိုးတွေကငါကိုကျိုးတွေဘာလို့မျောလိမ့်နေတာ။ဟောမသိဘဲသူတို့စီကိုပဲကိုယ်သွဲကလာသူတို့မင်းတို့လိုခွားမသေးဖက်စစ်တက်ကိုငါတို့တော်လိုင်းကြီးရဲဘော်တွေကတေးတယ်တော့လည်းမပိုင်ဘူးမီးယုံတာ။ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ပါနော်။လက်ပတ်ရမ်းမျိုးနယ်တိုက်ပွဲစစ်ကောင်စီထိနာပြီးတုံပန်း10ဦးနဲ့လက်နက်30ရာဟု UNG ကာကွယ်ရေးအသိပေးဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ခင်ဗျာ။ခင်ဦးမျိုးနယ်မုံလရွာကိုစစ်တပ်ကယနေ့ညပိုင်း၄ချောင်းဖြင့်ဘုံကျဲတိုက်ခိုက်တိမ်တိမျိုးနယ်ရှိတန်လွင်ရွာကိုလည်းစစ်တပ်က၄ချောင်းဖြင့်ဘုံကျဲတိုက်ခိုက်မှုနေအိမ်များပျက်စီးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့တော့တော်တော်လေးကိုအကြမ်းဖက်ပြီးတော့လေနဲ့ဘုံကျဲနဲ့တွေ့ရပါတယ်နော်။ဒီမှာဆိုလေလေနဲ့ဘုံကျဲအပေါက်ကြီးဆိုနေတာမဟုတ်ဘူးနော်။ကျွင်းကြီးတစ်ဖြစ်ကုန်နော်။ဟုတ်ကဲ့နောက်ထပ်သတင်းပုဒ်ကတော့မောင်းတော့တိုက်ပွဲအတွင်းပိတ်မိနေကြတဲ့ရခိုင်နဲ့ဟိန္ဒီမျိုးသမီးတွေကိုတဲ့အုပ်စုလိုက်အထမပြုချက်မှုများရှိနေပါတယ်လို့ဒီအေရစုံဆက်ဖော်ထုတ်ရရှိထားတယ်လို့ပြောပါတယ်နော်အဲ့တော့မောင်းတော့တိုက်ပွဲမှာနစစ်ကောင်စီကတော့ညီမျိုးစုံနဲ့ဒီရက်ဆက်ကြမ်းကြုတ်နေတာဖြစ်ပါတယ်နော်အဲ့တော့ဟိုပြည်သူ့ကာကွယ်ရေးတပ်မတော်အောက်ကနေပြီးတော့မှအဲကျွန်တော်နဲ့ကျွန်တော်အဖွဲ့တွေကတော့နှုတ်ထွက်ထားတာဖြစ်ပါတယ်အဲ့တော့ပြည်သူ့ကာကွယ်ရေးဆိုတော့တချို့လည်း UNG ကိုဆဲနေကြတာတွေရှိပါတယ်အဲ့ဒါလည်းကျွန်တော်ဒီကနေပဲပြောပြချင်ပါတယ်မဆဲကြပါနဲ့ပေါ့နော်ဘာမှအကျိုးတရားမရှိပါဘူးတကယ်တော့ UNG ဆိုတာကျွန်တော်တို့ဟိုးအရင်ပြောခဲ့သလိုပဲ UNG ဆိုတာအစိုးရဌာနတစ်ခုလုံးဖြစ်တယ်ပေါ့နော်ဟိုကာကွယ်ရေးရှိတယ်စစ်ဘေးရေးရှိတယ်အများကြီးပဲပေါ့ဗျာသူတို့ဌာနဆိုင်ရာတွေကျွန်တော်တို့မသိတာတွေရောသိတာတွေရောပေါ့ဗျာဟိုအများကြီးရှိတယ်ပေါ့အဲ့လိုမျိုးအဲ့ဒီအထဲမှာကျွန်တော်တို့ကPDF လို့ကျွန်တော် PDF လုတ်ခဲ့တဲ့အချိန်မှာတော့ဒါကာကွယ်ရေးဝန်ကြီးဌာနအဲကာကွယ်ရေးဝန်ကြီးဌာနအောက်မှာတောင်းဝန်ထမ်းဆောင်တာပေါ့အဲကာကွယ်ရေးဝန်ကြီးဌာနတောင်မှအဲကာကွယ်ရေးဝန်ကြီးဌာနအောက်မှာစစ်ဒေသ3ခုရှိတယ်အဲ့ထဲမှာကျွန်တော်တို့ကတောင်ပိုင်းတိုင်းစစ်ဒေသအောက်မှာပေါ့နော်တောင်ပိုင်းတိုင်းစစ်ဒေသအောက်မှာတောင်မှာစစ်ဒေသခွဲ3ရဲ့အောက်မှာတောင်းဝန်ထမ်းဆောင်တဲ့ဟိုတာမန်ရဲဘော်တယောက်ပါပဲအဲ့တော့ကျွန်တော် PDF ကနှုတ်ထွက်ခြင်းမနှုတ်ထွက်ခြင်းကတော်လည်းရေးတော့လည်းဘာမှတိခိုက်သွားမှာမဟုတ်တယ်လို့နိုင်ငံရေးအတွက်လည်းဘာမှတိခိုက်သွားမှာမဟုတ်ဘူးအဲကျွန်တော်ကတချို့လူတွေပြောသလိုပုံမြင်လေးလိုပဲပျောက်ွယ်သွားမယ်လူပါပဲဘာမှမဟုတ်ပါဘူးအဲ့တော့ကျွန်တော်ဟိုချစ်ခင်တယ်ဆိုရင်လည်းဟိုကျွန်တော်တို့အချင်းချင်းကြားမှာအပြတ်သဘောဆောင်တဲ့ပုတ်တိုင်းမှုတွေမဖြစ်အောင်လို့ဟိုအပြတ်သဘောဆောင်တဲ့ပုတ်တိုင်းမှုတွေဖြစ်လာလို့တစ်ဖက်ကဟိုသွားမဆဲစေချင်ပါဘူးပေါ့နော်ဒီကာကွယ်ဝန်ကြီးဌာနကိုလည်းမဆဲနဲ့being UNG အစိုးရကိုလည်းမဆဲနဲ့ကျွန်တော်က UNG အစိုးရကိုမယုံကြည်လို့ကျွန်တော်ကဒီကာကွယ်ရေးဝန်ကြီးဌာနနဲ့နှုတ်ထွက်ခဲ့တာမဟုတ်ပါဘူးအဲကာကွယ်ရေးဝန်ကြီးဌာနအောက်မှာတောင်းဝန်ထမ်းဆောင်လူစိတ်မရှိတော့လို့တခုတည်းပဲအဲဟိုနှုတ်ထွက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ဟို UNG အစိုးရနဲ့တော့မဆိုင်ပါဘူးကျွန်တော်တို့ကတော့တော်လိုင်းရေးအလံကိုအရင်ပထမအောင်နှစ်ဖူးပေါ်မှာအခုချိန်ထိဆက်လက်တင်ထားသေးပါပဲဒါပေမဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်ဆိုတဲ့ပရစိတ်ကိုလမောင်းကခွာလိုက်တာကလွင်ဘာမှထူးမရှိပါဘူးပြည်သူ့ကာကွယ်ရေးတပ်မတော်အလံကိုလမောင်းမှာမကပ်ဘဲနဲ့တိုက်ပွဲဝင်နေတဲ့တိုက်ပွဲဝင်ရဲဘော်တွေကတော့တိုင်းကလုံးမှာအများကြီးရှိပါတယ်အဲ့တော့ပြောပြချင်တာကကျွန်တော်တို့ကအပြုတ်သဘောဆောင်တဲ့ပို့တိုက်မှုပဲဖြစ်စေချင်ပါတယ်အဲ့ဒါကတိုးတက်မှုကိုရှိမှာဖြစ်ပါတယ်အဲ့တော့ကျေးဇူးပြု၍ကျွန်တော်ကိုချစ်တယ်ဆိုရင်ကျွန်တော်နဲ့ပတ်သက်ပြီးကျွန်တော်ကိုကာကွယ်ပြောဆိုပြီးတော့အဲဒီ UNG ကိုလည်းသွားမဆဲပါနဲ့ပြီးရင်လည်းကျွန်တော်ကိုချစ်လို့ဆိုပြီးသူတို့ကိုလည်းသွားမဝေဖန်ပါနဲ့ကျွန်တော်ကိုယ်တိုင်တော့ PDF ကနှုတ်ထွက်ပါတယ်လို့ကျွန်တော်ကြေညာပြီးတဲ့အချိန်ကစပြီးတော့မှဒါကာကွယ်ရေးဝန်ကြီးဌာနနဲ့ပတ်သက်တဲ့အကြောင်းတွေရောဟိုဒီအမျိုးသားညီညွတ်ရေးအစိုးရနဲ့ပတ်သက်တဲ့အကြောင်းအရာတွေရောကျွန်တော်ဘာမှ
ပြောဆိုခြင်းမရှိပါဘူးပြီးလို့ရှိရင်လည်းကျွန်တော်ရဲ့ရဲဘော်တွေကလည်းအဲ့ဒီဟာနဲ့ပတ်သက်လို့ဘာမှဝေဖန်ပြောဆိုခြင်းတစ်ခုမှဟိုမရှိပါဘူးပေါ့နော်အကူတဲ့ဒီကီပီတဲ့ဝင်တယ်ဆိုတာဟုတ်လားအကူတဲ့ကျွန်တော်ပြောရမယ်ဗျာအဲ့လိုမိကုန်းတွေလာမေးတယ်ဆိုတော့ကျွန်တော်တို့ရဲ့တော်လန်ရေးကိုတော်လန်ရေးကိုရောတော်လန်ရေးအပေါ်ယုံကြည်လို့ရောက်လာတဲ့လူတွေရောကိုစော်ကားတာနဲ့တူတူပဲဗျာကျွန်တော်ကဲဒါတော့เนาะကျော်ဆိုးကလည်းသတင်းဖြန့်တယ်เนาะ DKB တွေဝင်သွားတဲ့ပိုင်းညာဆိုပြီးတော့เนาะ DKB ဆိုတော့ဒီစကားစားနဲ့သူတို့ပနာစားတဲ့အဖွဲ့တွေပေါ့เนาะဒီမှာကိုယ်ဆိုရရှင်းရှင်းလင်းလင်းပြောထားရပေါ့เนาะအဲ့တော့အဲ့လိုပဲမြင်တယ်ကျွန်တော်တို့မြို့ပြမှာနေခဲ့တယ်ဟုတ်လားမြို့ပြမှာနေခဲ့တယ်ကျွန်တော်တို့အာဏာသိမ်းမှုဖြစ်တယ်ကျွန်တော်တို့ဆန္ဒပြပွဲကနေစပြီးတော့မှအခုအချိန်ထိဟိုကျွန်တော်တို့တော်လန်ရေးတရက်ပေါ်မှာရေးကျွန်တော်တို့ခိုင်ခိုင်မာမာယက်တီနေပါတယ်ဗောနော်အဲ့တော့ကျွန်တော်တို့ကအချိုးစည်းပွားဖြစ်ထွန်းမှုအတွက်ဆိုရင်ကျွန်တော်ဗျာဟိုစစ်သားသားသမီးလည်းဖြစ်တယ်စစ်တပ်အတိုင်းဝိုင်းရံလည်းဖြစ်တယ်ကျွန်တော်လည်းရန်ကုန်မှာကိုယ်ဖုံးဆိုင်ကိုယ်ကနားနဲ့အေးစစ်စစ်နေတဲ့ကောင်ဆိုတော့မတိကြိုးကြုံပြုတ်ပြီးတော့မှကျွန်တော်ကိုယ့်အရေးချင်းနဲ့ကိုယ်ပတ်စံရှာပြီးတော့မှတင့်နှောင်းတင့်တဲ့အေးစစ်စစ်နေနိုင်လောက်တဲ့လူတစ်ယောက်လည်းဖြစ်တဲ့အတွက်ကြောင့်မို့အချိုးစည်းပွားအတွက်ဟိုဆိုတော့အကြောင်းအရာတော့ကျွန်တော်တို့ဒီလိုမေးခွန်းနေတော့လာမမေးသိဘူးနောက်တစ်ခါကျတော့အဲ့ဒီ DKB A ထဲမှာဝင်တယ်လက်နက်ချတယ် DKB A ရဲ့ဘသူလဲဘူဘူမှုဆိုင်ကြော်လာလာမသိဘူးကျွန်တော်တစ်ခေါက်မှမတွေ့ဘူးဗျာဟိုအဲ့ဒါတွေဟိုဗာလဲအဲ့ဒါတွေကိုဝင်တယ်လို့ဗာတို့ကျွန်တော်တို့ပြောတာတော့ကျွန်တော်တို့တွေ့ပါတယ်ကျွန်တော်တို့ဗာကြောင့်မတုတ်ပြန်လဲဆိုတော့ပြောတဲ့ကောင်တွေကြည့်လိုက်ကြောင်မျိုးမင်းတို့ကြောင်ဆိုးလို့ပြောနေရလေအဲ့ကောင်တွေပြောတဲ့စကားကိုကျွန်တော်တို့တော်လိုင်းအင်အားစုလို့ပြောတဲ့သူတွေကကိုယုံပြီးတော့မှကျွန်တော်လာမေးတယ်ဆိုတာကဟိုခပြားတို့ကကျွန်တော်တို့ကိုကြော်ဆိုးဦးကြော်မျိုးမင်းလောက်တောင်အယုံကြည်မရှိဘူးတန်ဖိုးမထားဘူးဆိုတဲ့သဘောတရားသွားတက်ရောက်တယ်ပေါ့ဗျာဟိုဘယ်လိုပြောရမလဲခပြားတို့စစ်ကောင်စီဟိုစစ်ကောင်စီကတိုက်တဲ့ဝါရမှန်ရဲ့အောက်မှာနင်းမျိုးလောက်အောင်ဟိုညံမတိမ်ပါနဲ့လို့ပဲကျွန်တော်ပြောချင်တယ်ကျွန်တော်လည်းအဲ့လိုမျိုးတွေပြောတဲ့အခါခပြားတို့ကလည်းခံစားချက်တွေဖြစ်ပြီးတော့ဒီကောင်မှရိုင်းတယ်ဖြစ်အောင်ပဲကဲဒါတော့ကိုဆွေးပြီးဖြစ်ပါတယ်เนาะအဲ့ဆိုတော့အဖြေကတော့အားလုံးရှင်းသွားပြီเนาะ DKB တဲလည်းမဝင်ပါဘူးเนาะအဲ့တော့ဆက်လက်ပြီးတော့ Justice Soldier PDF ပထမအဆုံးမူလအဖွဲ့ပါလေသူတို့ Justice Soldier PDF အဖွဲ့နဲ့ပဲသူရက်တည်ခဲ့တာပေါ့เนาะအဲ့တော့အဲ့ဒီအဖွဲ့နဲ့ပဲသူတို့ဆက်ရှိတယ်ဆက်ပြီးတော်လာတယ်ပေါ့เนาะဘေးအောက်ထဲမှာမသွားဘူးဆိုတော့တွေ့ရမှာเนาะအဲ့တော့အားလုံးအတွက်သတင်းကောင်းလေးပါပဲเนาะအဲ့တော့ဘဝရုပ်ကကနေပေါ့เนาะဒီကိုဆွေးပါဖြစ်တယ်ညာဖြစ်တယ်ပေါ့เนาะတိတ်လျရတဲ့နိုင်ပတ်နေတယ်အော်မြောက်ဝင်မြို့ထဲမှာပေါ့နော် DKB တွေလျှောက်ဝှစ်ဆုံနေလျှောက်သွားနေတယ်ဘာညာဆိုတော့ lobby လုံးနေတယ်ပေါ့နော်တတိယမားတွေလျှောက်ပြောနေတယ်ကျော်ဆိုးဟိုဆရာလေးမြတ်ကျော်ဘလို့ဖဲ့ထားလဲဆိုတော့တစ်ချက်လောက်သွားကြည့်လာနော်ဒီဘောမာတွေကြာပြီစစ်ကြောင်းကစစ်ကြောင်းဘူးစစ်ကြောင်းဘူးဖြစ်တဲ့ကိုဇွဲပေါ့ဗျာအဲ့တော့ကိုဇွဲကတော့ကိုဇွဲတော့လက်ရှိမှာ DKB ထားမှာအလင်းဝင်သွားပြီလို့ကျွန်တော်သိရပါတယ်အဲ့တော့မင်းဘယ်သူပြောတာမင်းကဘယ်သူပြောတာလဲလို့ DKB ထားမှာအလင်းဝင်နေဆိုတာခွာမသေးငါတို့တော်လိုင်းရဲဘော်တွေကမင်းတို့လို့စောက်ပေါ်တွေမဟုတ်စောက်ယူတွေမဟုတ်ဒီလားမင်းတို့စာကူးတွေမဟုတ်မင်းတို့လို့ကလိန်ကကြစ်တွေမဟုတ်ငါတို့ကယုံကြည်ရက်အတွက်အသက်ပါအသိခံမဲ့ကောက်မျိုးတွေငါတို့ယုံကြည်ရတဲ့စနစ်မပြောင်းမချင်းကျော်စိုးမိဘာတွေမျောလင့်နေတာဒီရဆိုရင်လည်းပဲမြောက်ဝတီပြိုပေါ်မှာရှိရကျွန်တော်ရဲ့မိတ်ဆွေတွေကဖုန်းဆက်ပါတယ်အဲ့တော့ကိုဆွဲကကိုဆွဲတယောက်ပေါ့လေဒီမြောက်ဝတီပြိုပေါ်မှာသူသွာလာလှူရှားနေတာတွေ့ရတယ်မျိုးပဲနဲ့ဖုန်းဆက်တယ်ဖာကြပါဘူးကိုစကားကိုကိုတောင်းဝင်ယူတာတော့ကျော်ဆိုးမင်းနဲ့ငါနဲ့ပြေဖို့ပါကျော်ဆိုးကလကားပါနော်ကိုစွဲရေးဒီဗီဒီယိုကိုခင်ဗျာကြည့်လိုက်တော့မကြတော့အဲ့မှာဘလို့ဖာကြတာလဲခင်ဗျာနည်းနည်းပေါ်ပါပြန်ပြောလိုက်ပါဦးပေါ့ဟိုနော်မြောက်ဒီဖြူမပေါ်မှာတော့သွာလာနေပြီပေါ်စတော့သွာဒီဂီဗီဟုတ်ဆုံးတဲ့သူသွာလာလို့စားနေလို့ပြောတယ်ဟာမင်းကွာကျော်ဆိုးဦးအဲ့အချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းထောက်မှန်ပြီးတော့အတီးကျူးတဲ့အခါမှာဒီကနေ့မုံလဲပိုင်းတော့မှာဒီကနေ့မနက်ပေါ့ဗျမနက်ပိုင်းပေါ့မုံလဲပိုင်းမရောက်ခင်အချိန်တော့မှာကျွန်တော်တို့ဒီအချိန်ကိုအတည်ပြုနိုင်ခဲ့ပါတယ်ကိုဇွဲက DKP ထားမှာလက်နက်နဲ့အလင်းဝင်လိုက်တယ်လို့သိရတယ်ဒီလူလူကြီးခင်ဗျာခုနကပဲလွန်ခဲ့သောမိနစ်ပိုင်းကပဲ Justice Soldier PDF နဲ့တူကိုဇွဲနဲ့သူ့ရဲဘော်တွေတော်လန်ရေးတပ်တွေနဲ့တော်လန်ရေးအတွက်ဒီလူလူနဲ့စကားပြောတချင်းနေဆိုကြီးကအုတ်ထုတ်နေလူခံနေတဲ့အချိန်မှာပဲဒီခွာမဟုတ်တယ်တော့ကျွန်တော်ခုနကပြီးတော့အဆုံးနည်းမပြခဲ့ရအောင်နော်။အမှတချင်းဆိုတာဂီတာတွေပိုင်းနဲ့နော်။တချင်းဆိုပြီးပြည်သူလူထုဖြောဖြေပြီးမှရန်ပုံငွေကောက်ခံနေတာရှိသေးတယ်ပေါ့နော်။နိုင်နှစ်နိုင်လောက်ကြာမှထင်ပါနော်သူ့လိုက်ကအဲ့တော့သူ့လိုက်ကိုကြည့်ရှင်နေဆိုရင်လေကျွန်တော်ရဲ့ description ထဲမှာ link ထည့်ပေးထားပါတော့နော်။အမှသွားပြီးမှကြည့်ပြီးမှကိုဇွဲနဲ့တော့တွေ့ပြီးမှသွားလှူလို့ရတယ်။သွားပြီးမှသူ့ရဲ့ video တွေကိုခန်းစားလို့ရမယ်နော်။
မသေးကခွေးစကားပြောနေတာဖြစ်ပါလက်ရှိလက်ရှိသူအလင်းဝင်လိုက်တဲ့နေရာကဒီကေဘီထင်းချုပ်တဲ့အကင်းပြည်နယ်မြောက်ဝတီမြို့နယ်ကြောက်ခက်ရွာကြောက်ခက်ရွာမှာသူလက်ရှိနေထိုင်ရလို့သိရတယ်အသူ့ကိုလက်ခံလိုက်တာကဒီကေဘီရဲ့စစ်တေတာမှုဖြစ်သူဆိုင်းကျော်လာကနေပြီးတော့လက်ခံပေးလိုက်တယ်လို့သိရပါတယ်အဲ့တော့ဒီကေဘီဆိုတာလဲ NCA လက်မှတ်ရေးထိုးထားတဲ့ရေးထိုးထားတဲ့ဒီလက်နက်ကင်ဘွဲတစ်ဘွဲဖြစ်တာပေါ့ကရင်လက်နက်ကင်ဘွဲတစ်ဘွဲဖြစ်တာပေါ့ဒါတော့ကျွန်တော်တို့ဒါကိုစွဲရဲ့အခြေအနေပေါ့ကိုစွဲကလည်းပြီးခဲ့တဲ့ရက်ကသူ KNU Energy KNU အနေNUG KNU အောက်ကနေပြီးတော့သူနှုတ်ထွက်လိုက်တဲ့အကြောင်းပေါ့နော်ဒါသူ့ကိုသူတရားဝင်သူထုတ်ပေါ်တာလည်းတွေ့ရတော့ပေါ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒါဒီလိုလူတွေဒီလိုမျိုးလုပ်လာတာကျွန်တော်ကကြိုးဆိုတယ်ဗျ။ကြိုးဆိုတယ်။ဘာတွေမျောလင့်နေတာ။ဟောမသိရင်ပဲသူတို့စီကိုပဲကိုစွဲကလာသူတို့မင်းတို့လိုခွားမသေးဖက်စစ်တက်ကိုငါတို့တော်လိုင်းကြီးရဲဘော်တွေကတင်းနေတော့လဲမပိုင်အောင်မရုံတာ။ကဲဒါတော့ဆရာလူမျိုးချွဲမျိုးပဲဖြစ်ပါရဲ့နော်။တကယ်ပဲအားဖို့ကောင်းပါနော်။အဲ့တော့ကိုရဲဘော်တယောက်ကိုစော်ကားနေတယ်တွေ့တော့ထပ်ပြီးတော့အဲ့လိုမျိုးပြောပြတာလဲပေါ့နော်။တကယ်ပဲဒါရဲဘော်ရဲပဲစိတ်လို့ပြောအောင်ပေါ့နော်။အဲ့တော့ကိုစွဲကလည်းအချိန်ကြီးအေးအေးဆေးဆေးအားလုံးတိပြီးသွားပြီဖြစ်ပါရဲ့နော်။ဟုတ်ပြီကျွန်တော်တို့ဒီဟိုဘက်ဘောမရွက်ကွက်မှာပေါ့နော်ဘယ်လိုမျိုးတွေဖြစ်နေလဲဆိုတော့တစ်ချက်လောက်သွားကြည့်အောင်နော်ပောက်ကူတော့ဘာတွေဟောင်းနေလဲဆိုတော့ထိကြရင်လို့ဆိုလို့ရှိရင်ဥသေးများတော်တို့အကူကြီးတောက်နေမပေးနိုင်ဘူးကိုဘက်ကသူ့မှာလဲနော်ဟာအစာရေစာပြက်တဲ့လူတွေအကူကြီးလုံးဝမပေးနိုင်ဘူးနော်အဘတွေစီတောက်နေအဘတွေလည်းဘာမှမပေးဘူးဟိုမှာတော်တော်လေးကိုရွာလင်းနေတွေ့ရမှာနော်အခါတည်းလေးကြာတော့အဲ့ဒါဥသေးတို့ကဥသေးတို့ကဗဇတ်စီကပဲရှိရကိုတိတဲ့ဗိုလ်ချုပ်တွေကလည်းဒလုတ်ပိုင်ဝင်းကနဲတယ်ခေါင်းဆောင်ခေါင်းဆောင်တင်းပေးနိုင်အောင်ပဲကြည်တာခေါင်းဆောင်ပြီအဲ့တော့တခါတလေကျတော့ထန်းနေကြွေကကြီးနေကဥစဉ်អော်လို့ဖြစ်သွားတဲ့အရာလေးတွေကဥစဉ်អော်ကြောင့်အများအများသူတို့လှုပ်ဆောင်ခဲ့တိုက်ဆိုင်မှုဖြစ်သွားတာလည်းရှိပါတယ်နော်တိုက်ဆိုင်မှုဖြစ်သွားတာလည်းအများကြီးပါတိုက်ဆိုင်လို့ဖြစ်တာနော်သူရဲ့អော်စာရှိလို့မဟုတ်ဘူးပါနော်ဥစဉ်ကျဆွဲလဲဟာပောက်ကိုတော့អော်ရင်ထိရောက်တယ်ပောက်ကိုတော့ပြောရင်ထိရောက်တယ်ဆိုတာဒါလွဲချော်ထိရောက်တယ်ရလဲခါလေကြလဲပါမြင်းနဲ့ခါချီရောက်တဲ့လေးနဲ့ထားတဲ့လူလည်းရှိတယ်။အဲတခုတော့ပြောချင်တယ်နိုင်ငံတော်အကြီးအကဲတာဝန်ရှိပုဂ္ဂိုလ်များကိုဦးစင်းပြောတဲ့စကားလုံးဦးစင်းလွတ်တဲ့ line ဦးစင်းရန်သူနေရာပြောတဲ့အရာကိုပောက်ကိုတော့လုံးလုံးအာမခံတယ်။ပောက်ကိုတော့ပြောလို့မှားခဲ့တယ်ဆိုရင်တိုက်တဲ့ခင်ဗျားတို့ပုံမှန်နဲ့ဆိုပြီးပောက်ကိုတော့ထောင်းနေတယ်ဗလား။ဦးစင်းပြောတဲ့စကားလုံးဦးစင်းပြောတဲ့အရာကိုဦးစင်းတရားခိုင်လို့အာမခံတယ်။ဒါလည်းအာမခံလည်းမသိဘူး။ဒါလေးကိုလည်းဒါနိုင်ငံတော်အကြီးအကဲများကိုပြောချင်ပါလေဗျာ။ဦးစင်းတို့ပြောတိုင်းပြောတယ်ခါတလေပြောတဲ့အခါမှာတကယ်အပြစ်ကြီးတယ်ဆိုတာလည်းတည်တယ်ပြစ်ဖြစ်တယ်ဆိုတာလည်းတည်တယ်အဲ့တော့အပြစ်ကြီးခံပြီးပြစ်ဖြစ်ခံပြီးမှဦးစင်းအများကောင်းစားဖို့တော့ကိုယ်အနစ်နာခံပြီးမှပြောနေတာနင်းလားလူထွက်လိုက်တော့လေလူထွက်လိုက်တော့လူထွက်ပြီးမှလူလိုပဲသွားပြီးမှစစ်တိုက်တော့လေဖုန်းအဲ့တင်ကန်းချုံထားတာအမှန်တော့လားမသိဘူးအဲ့ဒါမှပြောနေတော့လေနိုင်ငံတော်ကြီးကိန်းများအနေနဲ့နားလေသဘောပေါက်စင်ကြပါလေကနော်နားလေသဘောပေါက်စင်ကြပါလေအဲ့တော့ပြည်သူများအနေနဲ့ကြောကြင်တာကတော့ဒီဥစဉ်ဒီရက်ထဲမှာ၄-၅ရက်အတွင်းမှာတကယ်လို့မဲ့ live ပေါ်မှာတက်မလာဘူး live မလို့ဆိုရင်ပြေးတော့မယ်တဲ့၄-၅ရက် live ပေါ်မှာမရှိဘူးဆိုရင်ပြေးတော့မယ်တဲ့ဟုတ်ကဲ့နောက်ထပ်ပေါ့နော်ဘောမတယောက်ထက်ကြည့်လာအောင်နော်ဖွဲ့ရ၈ရက်၈လ2024ရက်နေ့တွင်အင်အားဖြည့်ဈေးလွှတ်လိုက်သည်တဲ့ထိုနယ်ကြားဆောင်ရဲတပ်ဖွဲ့မှရဲစစ်သည်များဒဏ်ရာရကြဆုံးပျောက်ဆုံးများသည်တဲ့တပ်ဖွဲ့နောက်ထပ်အမှတ်၉နယ်ကြားဆောင်တဲ့ရခိုင်မှာတပ်ဖွဲ့မှတခွဲတစ်တခွဲရထပ်ပို့ခဲ့သည်တဲ့ထိုတခွဲသည်လည်းမိုင်းဆွဲတက်ခဲ့ခံရမှုကြောင့်တန်တွဲပြောင်းနေတဲ့ဒဏ်ရာရကြဆုံးရှိခဲ့သည်ရဲ့နောက်ထပ်လည်းအမှတ်9နေကြာဆောင်ရဲတပ်ဖွဲ့သတင်းမှန်နေတော့မှာတခွဲတခွဲရထပ်မှန်ဆေးလွတ်ပြန်သည်တဲ့နေကြာဆောင်ရဲတပ်ဖွဲ့များထိခိုက်နစ်နာကြာဆုံးမှုများနေသည်တဲ့ထိုအကြောင်းအရာကိစ္စရပ်များနေတဲ့မြေပြင်အခြေအနေကိုကာကွယ်ဦးစီးချုပ်အဘကချုပ်ကြီးနဲ့ရဲချုပ်ကြီးတို့သိရှိနိုင်စေရန်ရည်ညွှန်းလိမ့်မှု၍ကိုဘုံမှတစ်ဆင့်ကြညာတင်ပြပေးပါရန်တောင်းဆိုအပ်ပါသည်တဲ့ကြာလင်းနဲ့နေကြာဆောင်ရဲတပ်ဖွဲ့ဝင်များအားလုံးပါလာနိုင်ဟုတ်ပြီနောက်ထပ်ပါเนาะကျုံမင်းကလည်းဘာတွေဟောင်းနေလဲဆိုတော့တစ်ချက်တော့ကြည့်ကြအောင်เนาะအဲ့တော့အစိုးရအနေနဲ့ကတော့ဒီ last show ကိုဘာဆက်လုပ်မှာလဲဆိုတော့မေးခွန်းอ่ะကျွန်တော်တို့လည်းအခုကြည့်မေးခွန်းမှာဖြစ်နေပဲရှိနေတယ်ကဲเนาะဒါမနေ့ကပြီးတော့เนาะဟိုတနေ့လည်းကျွန်တော်တင်ထားခဲ့ရเนาะဒီ last show ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဘက်မှာသူတို့ဘောမတွေဘက်မှာ last show ကိုပြန်လုပ်ခြင်းနေပဲ online တော့เนาะအဲ့သူတို့မေးတော့သူတို့ကလည်းအပြေနိုင်ဦးတော့ခင်ဗျအပြေမရှိဘူးဖြစ်နေလားအဘကလည်းဟိုမှာတောင်ကူသွားလိုက်မန္လေးသွားလိုက်ဖြစ်နေတယ်ပေါ့နော်အဲ့တော့အဘကလာရှုဂယူမဆိုင်ပေါ့နော်သူတို့မိကုန်းနဲ့သူတို့မိကုန်းတက်ခံရတာပေါ့နော်တချို့ကတော့ပြောနေတယ်မိုင်းရဲ့ဘက်မှာမိုင်းရဲ့ဟိုရတော့ဘာလို့ဘက်မှာတဲ့စစ်တပ်နဲ့ MND တသားရည်နဲ့စစ်ဆိုင်နေကြပြီတောက်တော့မြင်နေရဒီလိုတော့မြင်နေရတယ်တဲ့စစ်ဆိုင်နေကြပြီတဲ့အချီကြီးတော့တိုက်ပွဲအကြီးကြီးဖြစ်တော့မှထင်တယ်တဲ့ဆိုတော့တကယ်ပါလာရှုကတော့ကျွန်တော်ထင်တယ်
ဘိုးချုပ်ကြီးမရောက်နိုင်တာတကယ်တမ်းဒီပို့လင်ပြောရအောင်တော့တကယ်တမ်းဘိုးချုပ်ကြီးမရောက်နိုင်တာတိုင်းပြည်ကိုရှင်းပြလို့ပြီးတော့တိုင်းပြည်ရဲ့ဩဇာအာဏာကိုတိဆောက်နိုင်တဲ့ခေါင်းဆောင်ကောင်မင်းကောင်တစ်ပါးဖြစ်တယ်ဆိုမင်းကောင်မင်းတစ်ပါးဖြစ်တယ်ဆိုရင်လမ်းလျှောက်သူတစ်ခုခုနဲ့ပြတ်တိုက်ယူနေတယ်ပြတ်တိုက်ယူနေတယ်တချီချီမှပြတ်တိုက်ယူနေတယ်ဒါမဲ့နှစ်တွေအများကြီးကြ
di sungguh ni memang tu lepas masuk sungguh ni. Dah tamai macam siapa jual pun ni bila. Di sini ni dah tu kah piamiro apa sahaja ni soye. Di lajau tu piang tak jual macam tu macam ni. Kalau lajau tu ye ye tu cici tu ni ni macam tu piang tak ni. Tadi ni tu tu ni senang nausong sen. Ini ni tu macam tu soye. Okay. Tiup ni kunci tau bila tiup ni tamai macam ni bila. Di ekoran memang kau ni aku piang sok kau ni aku piang sok. Di ni aku piang macam aku piang sok. Tiup ni aku piang sok. Aku piang sok tu. Sok pun aku tak apa bila ni. Tu sokuar eh, tu dia tu piang sokuar. Kalau tak, tu ni ada di lajau dah sini piang sokuar. Tapi aku piang sokuar tu soan tu le. Tapi tu dia tu piang sokuar ni lah. Di ni lah tu malah sokuar megon le, si. Kalau ni lah tu mau sokuar le, waru baru kau kan usul dia, bi malah, piang bi malah. Tu tak ada ni ni. Tu piang bi malah. Di tu lah high gain awa solusi. Nasib high gain awa solusi. Kau nasib awa ngaji mah high gain awa solusi. Tak kena pujar le. Minul le tak ibu le, ngaji le tak ibu le. Minul piang tak ibu solam yo. Ti nyapa yang pujar, pujar itu cara. Tu lah dia tak guh siapa sen kau pelai le. Minul tak ibu le, ngaji tak ibu le. So lah dah so ini. Kalau mana ni kalau macam aku, kau kau mau tuh tak ada siapa macam ni, lanyang ni piang ibu macam aku so ini. Tak ibu macam ni, kalau bujuk bujuk macam ni tak ibu macam ni. Kalau time le main, pro time le main, kalau jual mati. Lajau macam kena tahu ni piang ni, ruh apa ni, dia apa ni. Pure le, lu pure dah, dah ni, pure ni. Aku lu a, pure ni apa sih dia? Lepas ni mah, piang pure dah ibu kisah. Kau ni mah bodi tu, cerita cini a. Terus ojo ini asa, ya ibu pure, telah piro, telah piro. Lajau, terus ojo ini asa, ojo ni telah piro, cini a lah. Telah piro pun pire dulu. Jadi mah, lajau kah, cerita lu kah, MND leh pilih a bilas tu, megong kah, kuri sini dulu. No, kalau tamai ni show lu mah, ho, tadi tamai ni asa piro. Kau kah ni ni dia, ho, nezat nezon nezah apa sih dia? Umur orang ini letih jama, lansia dia orang ini sulagaro, tamai mah, chef ugal. Tulau ni le, lugaro datu orang ini topu, na, sura cuci dia, arab, hah? Thailand ni mah, jauh ni mah bidadari, tongtan joshi, deh, luyi tongtan joshi. Air thailand mah, de u de yau, de su de buai jau, de puai jau. Air luri alam ni naya le, na. ไอ้เจ้าหนี้ก็เปลี่ยนนี่นายอะไรตุ้มยาเช่นเดียร์ขันยาเลยตุ้มยาส่งชาละขันยาเลยที่เจ้าหนี้เจ้าก็เปลี่ยนนะขมยาลูกแต่ทว่าจะไม่ลองเลยแต่เดี๋ยวไม่เปลี่ยนเลยนะเจ้าก็มาเนี่ยทิ้งเจ้ามาเนี่ยทิ้งตุ้มยาไม่เนี่ยเจ้าก็ไปลูกก็ไม่มาส่งไม่ใส่เช่นละไม่เอาเลยลูกก็ไม่ลองส่งไม่ใส่บ่อุ้งชงมาเว้ยขมยาเลย จานอะไรลาเปียวแบบนี้เนาะฮูรูมาเปียวเยอะอุลาดิรูมาเปียวเยอะอุลาไอ้เจ้าเช่นมาโมดาลูมาเปียวมาเว้ยเช่นละถ้าเป็นแม่ตัวนั้นเสียอันนั้นเชียวต้องทำอะไรดูเจ้าตัวอะไรต้องทำอะไรดูไอ้เช่นเช่นมึงมาเปียวอะไรมาฮูตัวเล่นอะไรเล่นยังไงมาตัวพีบีมาตัวอะไรกูมันบ้ามาป่าดีบุไอ้เรื่องเจ้ามาเปียวอะไรฮะทำไม บ้าเลยไม่รู้ว่าหูกล้องมันเปลี่ยวยังไงยังได้ไปเนี่ยยังไม่ได้ไปเนี่ยเนาะเศร้าอยู่มั้งยังไม่ได้ไปเนี่ยพอเปล่าละเอ้ยไม่รู้กล้องนี่เป็นตีท่าไม่ยังเอาเปลี่ยวละกูปงจ้าเรากูมันเต็มแล้วหูรูเปลี่ยวยาดิลูเปลี่ยวยาลูงาเปลี่ยวเลยขาดจ้าเราโอ้เรื่องมาเลยไม่หัวกะตีท่ากล้องนี่ ไม่เศร้าปู่งามมาไม่ดูยาละเปลี่ยวเราไม่ปีนี้มาด้วยจริงลากันบาลาโลว์ชั่วอะไรไม่ดีเลยไม่เป็นมันนี่เลยเป็นมันนี่อะไรงาเปลี่ยวไปอะไรเราไม่รู้แล้วนะป้ามาเข้าร้านผมก็เลยพิมพ์ยาเนี่ยนะตุ้มยาเปลี่ยวลูกเสียงเปลี่ยวเลยสกาวมาละมาแล้วยังวิบันยาเลยมาลูกเสียงเท่าเปลี่ยวเลยยาเนาะมาเปลี่ยวเราเสียอาณาเสียงจังสักจริงอยู่เลยจังงาเปลี่ยวไป ยาเลยไม่รู้อะไรมีมันงาจีจูเต็นป้าเจ้าเลยว่าอย่างงาเดียวมาละแม่ไม่รู้สิจีจูเต็นแต่ว่าแม่สักหลงนี่เปลี่ยนพวกงาเปลี่ยวไปจีจูเต็น
ကဲတွေ့တယ်နော်ဒါကတော့သူ့ကိုလည်းကျွန်တော်မသိဘူးဘယ်ဟာလဲတော့မသိဘူးဒါပေမဲ့လို့ဒီဗီဒီယိုဖိုင်ကိုကျွန်တော်လာပြတော့ကျွန်တော်နားထောင်လိုက်တယ်လေးစားတယ်လေးစားတယ်ဆိုတာကျွန်တော်ကိုအားပေးလို့လေးစားတာပြောတာမဟုတ်ဘူးနော်ကျွန်တော်အားပေးလို့ကျွန်တော်လေးစားတယ်ပြောတာမဟုတ်ဘူးမှန်တာကိုငါမှန်တယ်လို့ပြောရတယ်ဘယ်တူမှဂယုမဆိုင်ဆိုတဲ့စိတ်ဓာတ်ကိုလေးစားတာအဲ့တော့လက်ရှိဒီတော်နိုင်ရင်းမှာတတိထားမိကြလားမလို့အခုနောက်ပိုင်းဆိုရင်ထိုင်းနိုင်ငံထောက်ဖို့တွေကိုအလုံးအရင်းနဲ့တိုက်ခိုက်ဖို့အတွက်စနစ်တကျကိုပြင်ဆင်လာပြီးတော့အကောက်တူများစွာနဲ့ထိုးနဲ့တိုက်ခိုက်လာတယ်ငြေပြင်းမှာလည်းကျွန်တော်တို့ကိုထိထိရရောက်ကိုထိုးနဲ့တိုက်ခိုက်လာတယ်လောက်ရတယ်တွေ့တယ်အဲ့တော့အထူးသဖြင့်ပြောချင်တာကျွန်တော်တို့ကထောက်ဖို့တွေကဆိုရှယ်မီဒီယာမှာအဓိကကျွန်တော်တို့တိုက်ပွဲဝင်ရတဲ့သူနော် PDF တွေတို့ပြည်ပြည်မှာတိုက်ပွဲဝင်ရတယ်လို့ပြောအဲ့ဒီအချိန်မှာအခုကျွန်တော်အကောက်ကြီးခဏခဏကြာအဲ့ဒါဘာလဲဆိုတော့ဘောမကြီးကသူအကောက်တူနဲ့မခံကြီးမခံတာဖြစ်အောင်လို့သူတို့လာမှန်းတယ်ကိုကလည်းမဟုတ်မခံမဟုတ်လို့ရှိရင်မွေဟောက်လို့កောင်မျိုးသွားထိရှူးဆိုတော့စိတ်ဓာတ်ဆိုတော့ထပြီးတော့ပြောမိစဲမိလို့ရှိရင်အကောက်တခုလစ်သွားပြန်အောင်နော်အဲ့လိုနဲ့ကျွန်တော်အကောက်ကြီးကြာခဲ့တာများပြီအဲ့တော့အခုနောက်ပိုင်းဆိုရင်ကျွန်တော်သတိထားမိတယ်ကျွန်တော်အကောက်ထဲမှာအဲ့လိုမျိုးဗယံပဒါလာပြောတဲ့ခွေးတွေကိုနှုတ်ပြီးဝင်ဝင်ရိုက်ပေးနေတဲ့လူတွေကျွန်တော်အများကြီးတွေ့ရတယ်ကျေးဇူးတင်ပါတယ်အဲ့တူဒီအားလုံးဒါပေမဲ့တခုရှိတာကခင်ဗျားဒီညီကိုပြောရသလိုပဲကျွန်တော်မှားနေကျွန်တော်ပြောပါတော့ကျွန်တော်လုံးဝအလိုမလိုက်ပါနဲ့အာကိုစီငါတို့ဘက်ကပါကျွန်တော်မှားနေတဲ့အမှားကိုကြော်ခွားပြီးတော့မသွားပါနဲ့နော်ခင်ဗျားတူကိုလေးစားတယ်ပြောလို့ဆိုတော့အဲ့ဒါငါဘက်ကမှန်နေပြီးတော့ဆိုရင်ဘယ်တူးမှဂယုမဆိုင်ဆိုတော့စိတ်ဓာတ်ကိုလေးစားတယ်အဲ့ဒီစိတ်ဓာတ်ကိုမွေးပေးကြပါနော်နောက်တစ်ခုကခွေးဝိုင်းမောင်းပေးကြပါနော်ကျွန်တော်တို့ကဟုတ်တယ်လို့မရဘူးလာစိမ့်အစဲခံရတယ်တဲ့ဆိုတော့ကျွန်တော်မခံနိုင်ဘူးရှင်းပြောရင်ဒီတော်နိုင်ရင်းမှအဲ့လိုအပြောမခံနိုင်လို့ပဲစရင်စရာပိုင်းကစားလာစိမ့်လာတိုင်းရှင်းတန်းကိုတိတိကျကျထုတ်ပြီးတော့ကျွန်တော်လုပ်ခဲ့တာအဲ့လိုမျိုးခွေးဟောင်းတာခံမှပဲကျွန်တော်ကိုရိုးရှာခဲ့မှာဟောစားတယ်ဟုတ်တယ်နော်ဒါကြောင့်မို့လို့ဒီကျွန်တော်တင်တဲ့ပို့တွေထဲမှာတချို့တလေပို့တွေဆိုသတိထားမိကြလားမသိဘူးတန်းစီပြီးတော့အကောက်တူတွေကြီးပဲအကောက်အစ်စ်တကောင်းမှရှာလို့မလို့ကျွန်တော်လိုချင်လို့တကောက်တော့ဘာလို့ဆိုတော့အဓိကပေါ့ထိုင်းမှနေတဲ့အကောင့်အစ်စ်နဲ့အဲ့လိုမဟုတ်မမှန်လားဆွဆွဲတဲ့ကောင်မျိုးလိုချင်လို့နော်ဒါမှမတွေ့ဘူးအကောက်ချွတ်တဲ့ပို့တွေဆိုရင်တို့ဘောမအကောက်တူ၄၅ကောက်ဝင်မှန်းလိုက်တာနဲ့အနောက်ကနေတန်းစီပြီးတော့ပြုံနေတာအဲ့တော့ဒီကောင်တွေကအဖွဲလိုက်ဂရုလိုက်ဖွဲ့ထားတာအချွတ်တဲ့ပို့တွေဆိုလုံးဝမရှိဘူးဖွေးမရှိဘူးအဲ့လိုလာတဲ့ဟာမျိုးကြက်လို့ရှိရင်ကျွန်တော်ကလည်းမှန်နေကိုကျွန်တော်လိုက်ဖက်ကြည့်ပါတယ်နော်ကျွန်တော်အားပေးတဲ့မှန်နေပဲဖြစ်ဖြစ်အဲ့လိုလာဆဲတဲ့မှန်နေပဲဖြစ်ဖြစ်ကျွန်တော်မှန်တိုင်းကိုဖက်ကြည့်ပါတယ်ပြန်လဲဖြေချဖို့အချိန်မရှိတာရဲ့ချွတ်တွေလိုက်ပေးလို့မရအချိန်မရှိတာရဲ့ကြောက်တာကျွန်တော်ကိုမန်းကိုကျွန်တော် reply မပြန်နိုင်တာပေါ့နော်ဒါကြောင့်မို့လို့အခုဒီညီကိုပုံစံမျိုးနော်အမှန်တရားဘက်ကရက်တည်ပြီးတော့ကိုယ်မောင်းပေးတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါတော့ကိုစီရဲ့ view လေးဖြစ်ပါတယ်နော်အဲ့တော့သူပြောတဲ့အတိုင်းပဲဟုတ်ပါတယ်ဒီထောက်ပို့တွေကိုပေါ့နော်ထိုးခွဲပြီးမှပေါ့နော်ပြိုလဲတော့အောင်လုပ်နေတဲ့ဆက်ကဆိုင်လုပ်ွက်တွေအများကြီးရှိနေပါတယ်နော်ဒီ online မှာဆိုအများကြီးပဲ account တွေ့နေလုပ်နေတာဖြစ်ပါတယ်အဲ့တော့ဒါတွေကိုကျွန်တော်တို့ကပပနဲ့နားလဲဖို့လိုတယ်ပြန်ဖဲ့တဲ့လူကိုပြီးတော့ပြန်ဖဲ့ဖို့လိုပါတယ်နော်အဲ့တော့ကိုယ့်ရဲ့လူကိုဟိုသူများအပြစ်တင်တာနဲ့ကိုယ့်ရဲ့လူကိုတွားပြီးမှမင်းမှန်လားလို့တွားမေးတာမျိုးမလုပ်ဘဲနဲ့အရင်ဆုံးဒီလူကဘယ်ကလူလဲ account ကအစ်စ်လားဆိုတော့တိကျစစ်စစ်ပြီးမှပြောနော်ပြန်ပြီးတော့ပြောရမယ်လို့ဆိုပြန်ပြောဖို့ကျွန်တော်တို့ဒီပြည်သူလူတွေအင်အားတွေလိုပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ဒီမနက်ခင်းသတင်းလေးတွေဒီလောက်ပါပဲเนาะစာဆုံးကြည့်ပြီးတဲ့သူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်နေ့လည်ကျွန်တော်နောက်ထပ်သဘောနဲ့ပြန်ပြီးတွေ့ကြမှာเนาะ